Hollywood ရဲ့အခမ်းအနားဆုံးဆုံးတွေလက်ထက်တဲ့သတင်းကြောင်ပြီးခဲ့တဲ့သတင်းပတ်မှာမီဒီယာတွေတော်တော်ကိုရုပ်ရုပ်သက်သက်ဖြစ်သွားတာပါ။ဆယ်နှစ်ကြာအပေါင်းအသင်းနေထိုင်ပြီးကလေး6ယောက်ရပြီးတဲ့နောက် Brangelina လို့မီဒီယာတွေကနာမည်ပေးထားတဲ့ Angelina Jolie နဲ့ Brad Pitt တို့ဇုံတွေပြီးခဲ့တဲ့သတင်းပတ်23ရက်နေ့စနေနေ့ကပဲလက်ထပ်လိုက်ကြတာပါ။ဖြစ်သက်မှာပဲသူတို့ရဲ့အနည်းဆုံးအတိုင်းဝိုင်းနဲ့တိတ်တိတ်ဆိတ်ဆိတ်လက်ထပ်လိုက်ကြတာဖြစ်ပါတယ်။အသက်50အရွယ် Brad Pitt နဲ့39နှစ်အရွယ် Angelina Jolie တို့ဟာ2005ခုနှစ်မှာ Mr. and Mrs. Smith ရုပ်ရှင်ဇာတ်ကားရိုက်တုန်းကအစပြီးတော့ချစ်ကြိုက်ခဲ့တာဖြစ်ပါတယ်။အဲလိုမျိုးစနေနေ့မှာသူတို့လက်ထပ်ပြီးတော့နောက်ကြာသပတေးနေ့မှာတော့ Brad Pitt ကမီဒီယာအခမ်းအနားတစ်ခုတက်ရောက်လာတာမှသူ့လက်မှာရွှေလက်ထပ်လက်စွပ်ဝတ်ထားတာတွေ့ရပါတယ်။အဲဒီကြာသပတေးနေ့မှာပဲသူတို့လက်ထပ်ပြီးစီကြောင်းကြေညာချက်လဲထွက်လာတာပါ။သူတို့ကပြင်သစ်ကသူတို့ပိုင်မီရိုဗာရဲတိုက်ကဖျားကြောင်းလေးမှာလက်ထပ်ခဲ့ကြတာဖြစ်တယ်လို့သူတို့ရဲ့ပြန်ကြားရေးတာဝန်ခံမာတင်တိုရက်စ်ကပြောပါရီသူတို့နှစ်ဦးရဲ့ရင်သွေးအရင်ရောမွေးစားစုစုပေါင်းကလေး6ယောက်လုံးဒီမင်္ဂလာပွဲမှာပါဝင်ဆင်နွှဲခဲ့ကြပါရီသူတို့ရဲ့မွေးစားသားတွေဖြစ်တဲ့ Maddox နဲ့ Bex ကသူတို့သမီးဖြစ်တဲ့သူတို့ရဲ့အမေကိုမင်္ဂလာဆင်းရဲကိုတွဲပြီးတော့ခေါ်လာပေးခဲ့ပါရီသမီးတွေဖြစ်တဲ့ Zahara နဲ့ Vivian တို့ကတော့သူတို့ channel ကပန်းမွင့်တွေကိုစုပြီးတော့ပန်းကျဲပေးခဲ့တာပါနောက်သမီးနဲ့သားဖြစ်တဲ့ Sheila နဲ့ Knox တို့ကတော့လက်ထက်လက်စွပ်ကိုတည်ပေးခဲ့ကြပါတယ်။သူတို့ကကယ်လီဖိုးနီးယားဥရေရလက်ထက်ခဲ့ကြတာဖြစ်ပြီးတော့ကယ်လီဖိုးနီးယားကတရားသူကြီးကပြင်သစ်နိုင်ငံမှာလိုက်ပြီးတော့လက်ထက်ထိန်းချုပ်ပေးခဲ့တာဖြစ်ပါတယ်ရှင်။ကိုလံဘီယာနိုင်ငံသူ Shakira ဟာသူ့ရဲ့အမျိုးသား Gerard Piqué နဲ့ရတဲ့ဒုတိယမြောက်ကိုဝင်ဆောင်နေပြီဖြစ်ပါတယ်။The hips don't lie the chin နဲ့နာမည်အရန်ကြီးတဲ့အဆိုတော် Shakira ဟာ Spain ဘာသာနဲ့ထုတ်ဝေတဲ့ Cosmopolitan Magazine မှာသူ့ရဲ့ဘာသာစကားနဲ့သူ့နောက်ထပ်ရင်သွေးလေးတစ်ယောက်လွှဲထားရပြီဆိုတဲ့အကြောင်းဖွင့်ပြသွားခဲ့ပါတယ်။ဟုတ်ပါတယ်ရှင်။ကျွန်မကိုဝင်ရှိနေပါတယ်တဲ့။သူပြောတာပါ။အသက်38နှစ်အရွယ် Shakira နဲ့အသက်28နှစ်အရွယ်သူ့ရဲ့ရီးစားတို့ရဲ့ပထမသားကိုတော့2013ခုနှစ်ဇန်နဝါရီလမှာမွေးဖွားခဲ့တာဖြစ်ပါတယ်။တိတ်ကိုချောတဲ့ကလေးလေးကို Milan Piqué လို့နာမည်ပေးထားပါတယ်။Shakira ကဘာစီလိုနာဘောလုံးအသင်းအတွက်နောက်တန်းအလယ်လူဖြစ်တဲ့ကစားတဲ့ PK ကို2010မှာဘောလုံးကစားတော်တွေ့ခဲ့တာဖြစ်ပြီးတော့သူတို့ကြိုက်နေကြပြီဆိုတော့2017မတ်လမှာအတည်ပြုပေးခဲ့တာပါပထမအကူဝင်ဆောင်လာရောကလေးမီးဖွာတာရောနဲ့နှစ်နှစ်လောက်အလုပ်ခိုင်တွေခက်ခက်ခဲခဲရှိနေပြီးတဲ့နောက်ပြီးခဲ့တဲ့မတ်လမှာပဲသူ့ရဲ့ဆယ်ချမ်းမြောက် Day Album နဲ့ track ခဲ့ပြီးသူရဲ့အခြေအနေတွေအခုပြန်အေးအေးဆေးဆေးဖြစ်သွားတဲ့အချိန်မှာပဲအခုလိုသူဒုတိယကိုဝင်ဆောင်ထားပြီဆိုတဲ့သတင်းကိုကြားရတာဖြစ်ပါတယ်ရှင်ဒီအောင်နိုင်ရဲ့ PK မြို့တော်မှာမူးရည်ဆေးသုံးဆွဲတယ်ဆိုပြီးတော့မတင်ကောင်မှုနဲ့ဖမ်းခံခဲ့ရတဲ့ထိုင်ဝမ်ကရုပ်ရှင်မင်းသားလည်းဖြစ်အဆိုတော်လည်းဖြစ်တဲ့ကိုင်ကိုဟာရဲကနှစ်ပတ်လောက်ဖမ်းထားခဲ့ပြီးတော့ပြီးခဲ့တဲ့တောက်ကြာနေမှာပြန်ပြီးတော့လွှတ်ပေးတဲ့အခါ PK မြို့တော်မှာသတင်းစာရှင်းလင်းပွဲလုပ်ပြီးတော့သူ့ရဲ့ပြည်သက်ကိုမျက်ရည်တွေနဲ့တောင်းပန်သွားခဲ့ပါတယ်။ကိုင်ကိုဆေးကြောက်သုံးဆွဲတာကိုရဲကစစ်ဆေးတွေးရှိပြီးတော့သူ့ကိုဖမ်းဆီးခဲ့တာလို့ရှင်းဝါသတင်းမှာပြောထားတာပါ။ကိုက်ကိုနဲ့အတူတူဟောင်ကောင်ကနာမည်ကျော်ကွန်ဖူမင်းသားဂျက်ကီချန်ရဲ့သားလည်းဖမ်းခံခဲ့ရပါတယ်။အင်ဂျင်နာချင်းတွေရဲ့သတင်းပေးမှုနဲ့သူတို့ဆေးကြောက်သုံးဆွဲနေတာကိုရဲကသိပြီးတော့ JC ချန်နဲ့ကိုက်ကိုကိုဝင်ပြီးတော့ဖမ်းခဲ့တာဖြစ်ပါတယ်။မင်းသားကိုက်ကိုကတောက်ကြတဲ့ညပိုင်းမှာတော့ထိုင်ဝမ်ကိုပြန်သွားခဲ့ပြီဖြစ်ပါတယ်ရှင်။